ေတဲ့အနေပေါ့နော်ဘယ်လိုမျိုးပါတယောက်နေလို့ပိုင်းလို့ရှိတဲ့အတွက်ကဘယ်လိုမျိုးဖြစ်စဉ်သွားပြီးတယ်ပေါ့အားလုံးတွေပါဟုတ်ဟုတ်တကယ်တော့ကျွန်တော်တို့ကကျွန်တော်မိသားစု၄ယောက်ရှိပါတယ်ကျွန်တော်ရဲ့ကျွန်တော်တနည်းရဲ့ကျွန်တော်သားရဲ့ကျွန်တော်တမီးရဲ့ပေါ့ဗျာအဲဒါမဲ့ကျွန်တော်လည်းအချိန်နေကြောင်းများကျွန်တော်၄ယောက်ရှိမယ်ကျွန်တော်၃နိုင်ငံတော့ကျွန်တော်ခွင့်နေရတယ်ဖြစ်နိုင်တော့မိသားစုအပေါင်းစုစည်းစည်းနဲ့တနေရာထဲမှာနေကြရတယ်ဒါမဲ့လည်းအချိန်နေမပြီးလို့ကျွန်တော်နေရဘူးအဲဒီတိုင်းမှာမှကျွန်တော်သားဒီလိုဖြစ်သွားတယ်ဒီနေ့ကလည်းဒီကောင်းပါလားတောင်းပါလားဆင်းပြေးပါလားပြည်သူတွေပြည်သူတွေနောက်မှာပြန်ခေါ်လာတာတွေ့မယ်လို့ခလေးတို့ကလည်းပြောပြပါဦးခင်ဗျာခြေနေတော့ဒီတိုင်းပါဗျာအဲ့ဘုံမှာကျွန်တော်မိဘတယောက်နေနဲ့ဖေတယောက်နေနဲ့ကျွန်တော်အရန်သိကျမှာမကောင်းဘူးအဲ့တော့ကျွန်တော်မလုပ်ပြီးနိုင်နေလုပ်ပြီးနိုင်တာကျွန်တော်ညမသွားမရှိပါဘူးဘာလို့လဲဆိုတော့ကြာတရားရောက်ပြီးတရားရောက်ပြီးအခုဘာမှစစ်ဆေးသေးဘူးသူရဲ့ zero result တွေဘာလည်းမထွက်သေးဘူးအဲဒါဥရီရဲ့အဆုံးဖြတ်ကိုတော့ကျွန်တော်တို့အားလုံးခံယူရမှာပါအဲ့တော့ကျွန်တော်တတ်နိုင်တာဘာလို့ပြီးနိုင်ရှိကျွန်တော်ထောင်ဝင်သားသွားတွေ့တယ်ကျွန်တော်တရားထုတ်တဲ့ချိန်ကကျွန်တော်သွားတယ်အဲကျွန်တော်ညီလာလေးကျွန်တော်ကြွေးရကျွန်တော်ဒါပဲတတ်တယ်